လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့ဇနီးမဟာသီရိသုတ္တမထော်ခင်ကြီးရဲ့ဇာပနာအခမ်းအနားကိုမတ်တန်းတင်ရိုက်ကူးထားတဲ့တပ်ပုံတွေကိုရန်ကုန်မြို့တင်အကရာရီမှာအောက်တိုဘာ29ရက်နေ့ကနေ31ရက်နေ့ထိ3ရက်ကြာပြသနေပါတယ်။ဒီကြောင်းရအပြည့်စုံတော့ MCN သတင်းထောက်ဆန်းမွန်အောင်ကအခုလိုပဲသတင်းပေးပို့ထားပါရရှင်။လွန်ခဲ့တဲ့1988ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာကွယ်လွန်ခဲ့တဲ့မဟာသီရိသုတ္တမဒေါက်ခင်ကြီးရဲ့ဇာပနာခန္ဓာကိုအခုဒေါအောင်ဆန်းစုကြည်နေထိုင်နေတဲ့သက်တော်ဤသာလန်းနေအိမ်မှာ9ရက်ကျင်းပခဲ့ရာလာရောက်ခဲ့သူတွေအများပြားရှိခဲ့သလိုဇာပနာအခမ်းအနားကိုလိုက်ဖို့သူလူဦးရေသိန်းကနန်းအထိရှိခဲ့ပါတယ်ဒေါခင်ကြီးဇာပနာအခမ်းအနားမှာတပ်ပုံဆရာကိုတေဇာအာရှကမှတ်တမ်းတင်တပ်ပုံရိုက်ကူးခဲ့တဲ့တပ်ပုံပေါင်း100ကျော်ကိုပြသရောင်းချနေတာဖြစ်ပြီးသူ့ရဲ့တပ်ပုံရိုက်ကူးမှု230မြောက်အမှုပညာမှတ်တမ်းအဖြစ်ပြပွဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ကျွန်တော်ရဲ့တပ်ပုံအမှုပညာတက်တန်း230ပြည့်နေတဲ့ဟဲ့လားဝန်ထဲကြီးထိမ့်မှတ်နေတဲ့ဒီအမေဒေါခင်ကြီးရဲ့နောက်ဆုံးဖီးပင်ဟိုကျွန်တော်ပြပွဲကိုကြတာတာပါလိုက်ခဲ့တယ်ဆိုတော့ကျွန်တော်ကျင်တယ်ကတင်ဖဲကျင်လို့အမှတ်တမ်းလေးတစ်ခုတွင်ရောကော့နေတဲ့နောင်လာနောင်သားတွေကြည့်လို့ကြအောင်ကျွန်တော်ရိုက်ခဲ့တာပါဒီတက်ပုံတွေမှာဒေါခင်ကြီးရဲ့သားသမီးတွေဖြစ်တဲ့ဦးအောင်ဆန်းဦးဒေါအောင်ဆန်းစုကြည်အပါအဝင်ဇာပနာအခမ်းအနားကိုလာရောက်ခဲ့တဲ့ဦးတင်ဦးဟန်တော်ဝရီဦးဝင်းတင်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်ကြီးစောမောင်ဗိုလ်ချုပ်ခင်ညိုနိုင်ငံတကာကတာမန်ကြီးတွေနဲ့ပြည်သူလူထုတွေလိုက်ပါပို့ဆောင်နေတဲ့ပုံတွေပါဝင်ပါတယ်ဒေါခင်ကြီးဇာပနာအခမ်းအနားကိုနိုင်ငံတော်အဆင့်ဇာပနာအဖြစ်တက်မတော်ကဦးစီးကျင်းပဖို့စီစဉ်ထားပေမဲ့လည်းပြည်သူလူထုကလက်မခံခဲ့တဲ့အတွက်ပဋိပက္ခအနေငယ်ဖြစ်ပွားခဲ့ပေမဲ့အောင်မြင်စွာကျင်းပနိုင်ခဲ့တယ်လို့အဲ့ဒီဇာပနာအခမ်းအနားမျက်မြင်တွေ့ခဲ့သူတွေကပြောပါတယ်အဲ့ဒီကာလကတော့1988အရေးခင်းကာလလို့ခေါ်မှာပေါ့နော်အဲ့ဒါဒီပြီးသွားတဲ့အချိန်သူကဩဂတ်စ်လမှာဒုစရအနာသိမ့်မှုတွေဖြစ်တော့ပြီးသွားပြီးတော့ဒီဒီဇင်ဘာလထဲမှာကျတော့ဒေါခင်ကြီးဆုံးသွားတဲ့အခါကျတော့လူရဲ့စိတ်ထဲမှာသူတို့ခံစားချက်တွေကတမရော်ဘောမှာအဲဒီစိတ်မျိုးတွေရှိခဲ့ဘူးပဲပေါ့နော်ရှိတဲ့အခါကျတော့ပြောတာကတော့တော်ရည်ရစာနာကိုကြည့်လေတမရော်ကနေပြီးတော့ဒီဥစားကကြောက်တိုင်နေတယ်သူတို့ထမ်းပြီးတော့မှမတ်ချင်းလုပ်ပြီးတော့မှသူတို့စိတ်အခမ်းအနားပုံစံမျိုးနဲ့သူတို့လှုပ်ချင်တယ်ဒါပေမဲ့အချိန်ပြည်သူတွေကလက်မခံခဲ့ဘူးလက်မခံခဲ့တဲ့အခါအကြောင်းသားတွေကပဲနောက်ပြီးတော့ဒီဇာပနာကော်မတီကပဲတောင်းရင်ပြီးတော့အဲဒီအလောင်းတင်လာတဲ့ကားပေါ့နော်အဲ့ဇာပနာကောက်ကိုအဲ့လိုနဲ့ပဲအဲ့ဒီနေရာနေထမ်းပြီးရောရှောက်လာတာဒီတပ်ပုံပြပွဲကတပ်ပုံပေါင်း100ကျော်ကိုရောင်းချသွားမှာဖြစ်ပြီးရောင်းချငွေအလုံးကိုဒေါခင်ကြီးဖောင်ဒေးရှင်းကိုလှူဒါန်းသွားမှာဖြစ်ပါတယ်ရှင်